Hello ladies and gentlemen, gang sanga. My name is Wayne Fakura again from 72gora.org. ဒီသင်္ကန်းမှာတော့ကျွန်တော်မိတ်ဆွေတို့ flow တို့ inline တို့ inline block တို့အကြောင်းသင်ပေးမယ်။အရင်သင်္ကန်းမှာကျွန်တော်တို့အရင်သင်္ကန်းသာဆိုတော့ကျွန်တော်တို့ board margin သင်္ကန်းသာရှင်နေကျွန်တော် flow အကြောင်းမိတ်ဆွေကိုနည်းနည်းပြောပြခဲ့တယ်။ပြီးကြမှာကျွန်တော်အသေးစိတ်ပြောမယ်လို့ပြောခဲ့။ဒီသင်္ကန်းမှာကျွန်တော်အသေးစိတ်ပြောမယ်။ဥပမာကျွန်တော်တို့မှာ flow နဲ့ပတ်သက်ပြီး၃လရတန်ဖိုး၂မျိုးရှိရယ် flow left ရယ် flow right ရယ်လीနော်။ပြီးရင်ကျွန်တော်က clear လည်းရှိတယ် clear မှာ clear left ရှိရယ် right ရှိရယ် clear both ရှိရယ်။ပြီးရင်ကျွန်တော်၃လရတဲ့ overflow ရှိရယ် overflow မှာ auto ရှိတယ်hidden ရှိတယ်အဲ့ဒါအဲ့ဒါတွေကိုကျွန်တော်တစ်ချက်တော့ကြည့်ကြည့်အောင်နော်လက်တွေ့ပဲကျွန်တော်တို့သုံးလိုက်မယ်မိတ်ဆွေတို့သဘောပေါက်သွားလိမ့်မယ် find new html colon 5 control s ဆိုပြီးတော့ဒီက css underscore 18 lesson 18ရောက်သွားကျွန်တော်ပြီးခံနေပြီ css ကလက်တွေ့ project လေးလောက်အောင်တော့ရှိတယ်ပြီးရင် css 3ကိုကျွန်တော်တန်းအောင်ပါလိမ့်နော် css 18မှာကျွန်တော် fn80 flow inline inline bmck block ဆိုပြီးထားမယ်နာမည်တော့ html in tab တစ်ချက်ခုံမယ်ကျွန်တော်ဒီမှာ un ထဲမှာ li အမြောင်5ခုတည်ဆောင်မယ်ပြီးရင်သူထဲမှာ a tab ပါမယ်ဒီချက်ပြောမယ်နော်ပြီးတော့အဲ့တော့ဒီမှာကျတော့ကျွန်တော်ကဘာလို့ပြီးလိုက်မလဲဆိုတော့သူ link အတူတွေဖြစ်တယ်ဖောင်ဆိုင်ပြီးထားမယ်ဒီမှာကျတော့ကျွန်တော် home လို့ပဲအားလုံးပြီးထားမယ်အလွယ်ပဲနော်အဲ့တော့ဘာ home ပြီးတော့အခုကျွန်တော်ဘာလို့လိုက်တာလဲ un ထဲမှာ li 5ခုတည်ဆောင်တယ်အဲ li တစ်ခုစီထဲမှာ a tab ပါတယ်ခဏပြန်ဖြတ်ပြီးတော့ကျွန်တော်တို့သူတို့ကျွန်တော် nav ဆိုတဲ့ navigation ca ရဲ့ navigation tag เนาะအဲ့ထဲမှာကျွန်တော်တစ်ချက်ထည့်ထားမယ်ဟော html navigation tab ပြောတာ html file မှာ navigation tab ပါလာပြီမေးစရာမသိလဲပြန်လာမရှိဘူး nav လို့ရေးလိုက် html file element အတွက်တည်းလေเนาะအဲ့တော့ navigation tab ထဲမှာကျွန်တော် url element ပါတယ် url element ထဲမှာမှာ align လေးပါတယ် align 5ခုပါတယ် align တစ်ခုစီထဲမှာ link tag တစ်ခုစီပါတယ် home ပါတယ် okay ကျွန်တော်လက်တွေ့အလှဆင်ကြည့်အောင် url style ပြီးရင်ကျွန်တော်ကnavigation tag ကိုအလှဆင်မယ်မစင်ကျွန်တော်မူရင်း condition မှာပဲတာပြီးတစ်ချက်လောက် run ကြည့်မယ်ပမာလဲဆိုတော့ desktop မှာမူရင်း condition မှာတစ်ချက်လောက် run ကြည့်ဒီပုံစံတိုင်းပေါင်နေတယ်မယ်နော်အခု number 1ကျွန်တော်တို့ဘာလုပ်မလဲဆိုတော့မိတ်ဆွေတို့ကြည့်ကြည့်ကျွန်တော်တို့ကောင်တွေကဒီဘောင်ဘေဘက်ကိုမကတ်ဘူးဖြစ်နေတယ်မလားဘေဘောမကောက်အပေါ်လည်းနည်းနည်းချားရတယ်အပေါ်ဆုံး h1b home ဆိုတဲ့ကောင်နဲ့ဟိုအပေါ်ဘောင်နဲ့နည်းနည်းချားရတယ်အဲ့ဒါဘာဖြစ်လို့လဲတော့အရင်သင်္ကန်းသမားမိတ်ဆွေတို့အရေးမွှတ်တော့ပြောခဲ့တယ်ဘာလဲ all slider မှတ်ပြီးတော့ margin 0 paddg button 0 reset ချလိုက်တာပေါ့ CR ကိုဒါပေမဲ့ CR reset code တွေရှိတယ် online မှာပေးရတယ်အဲ့ဒါတွေတုံးမှာကျွန်တော်နောက်ပိုင်းကျရင်အခုကကျွန်တော်သင်္ကန်းသားမလို့မတုံးနေတာဒါကဘာလုပ်လိုက်တာလဲဆိုတော့ html tag တွေအားလုံးမှာရှိတယ်တဲ့နေမာဂျင်တွေကို default 0ထားလိုက်တာဒီ abstract integer တွေက tag တွေအားလုံး select မှတ်တာပဲအဲ့တော့ကျွန်တော် refresh လုပ်လိုက်ရင်ဟိုမှာတော့ကန်နေပြီတွေ့မလားအောင်မြင်သွားပြီပြီးတော့ကျွန်တော်အလုံးလေးရံမပြောက်ဘူးเนาะတကယ်တော့အလုံးလေးမပြောက်ကျွန်တော်အရင်ဆုံး number 1ဘာလုပ်ပြမလဲဆိုတော့ navigation ကိုအလားအဆင်ပြမယ် navigation ကိုကျွန်တော် select မှတ်လိုက်မယ်ပြီးရင်သူ့ကိုကျွန်တော်ဘာလုပ်မလဲဆိုတော့ width ကို1200 pixel ထားလိုက်မယ်ဟုတ်ပြီเนาะပြီးရင်ကျွန်တော် height ကို150 pixel ခဏထားထားမယ်ပြီးမှပြန်ပြင်မယ် background BACKG အောင်ဒီ background ကို blue ထားလိုက်မယ်။ဟုတ်ပြီနော်။ navigation ကဒီလိုဖြစ်သွားမှာပေါ့။သူ့ center ကျခြင်းကျွန်တော်ဘာပြောလိုက်မလဲ။ margin margin 0ရဲ့ auto ရထားလိုက်။ 0 အပေါ် auto ပဲညာ။နော်။ကြောအဲ့ဒါဒီမှာ margin ရသွားပြီကျွန်တော်။နောက်ကအပြောင်းသူကျွန်တော်လုံးဝမမြင်အောင်ဖြစ်နေတူနောက်က RGB ဟုတ်နောက်ဆိုအဖြူအောင်ဖြစ်ဖြစ်ပဲထားလိုက်မယ်။အဲ့တော့ E3 လုံးအောင်ထားလိုက်မယ်။ပြီးရင်ကျွန်တော်ကြည့်ကြည့်လိုက်ဟုတ်ပြီနော်။အဖြူအောင်ဖြစ်ဖြစ်ကမိတ်ဆွေတို့မမြင်ရမှာစိုးရတယ်ကျွန်တော်။နဲ့အနှက်အောင်ပဲကူမယ်ဆိုတော့အနှက်အောင်ပဲကူရင်ကျွန်တော်တို့က3လုံးအရောက်ထားလိုက်မယ်။ဟုတ်ပြီနော်။အဲ့ဒါမိတ်ဆွေတွေ့မှာဒီမှာ home လေး home လေးနော်။အရောက်ဟိုအဲ့တော့ number 1ကကျွန်တော်တို့ဒီအလုံးလေးကိုအထက်ထဲတွင်းရင်ဘာလုပ်လဲ။ဒါကတော့ကျွန်တော်မိတ်ဆွေကိုသင်ပြီးွားပါပြီ။ဥပမာကျွန်တော်ပြန်ပြပါမယ်နော်။အဲ့တော့ UI တွေကိုကျွန်တော် select မှတ်ပြီးတော့ဘာလဲ။LI တွေကို list style LISD SYI style POSID ကို position ကို inside လို့ထားရမလားကျွန်တော် ISID inside ဆိုရင်ဒီအလုံးလေးတွေကအထက်ထဲရောက်လာတော့မလား outside ဆိုအပြင်ပဲဒါကတော့ပြတာပါတကယ်တော့မဟုတ်ပါဘူးကျွန်တော်အလုံးမလုံးဘူးလीနော်အခုကျွန်တော် navigation တစ်ခုရပြီ height က150ဖြစ်နေကျွန်တော် height ကို150မထားခြင်းဘူး height ကိုကျွန်တော် 45 pixel ပဲထားခြင်းတယ်အဲ့တော့ height ကို45 pixel ပြောင်းထားပြီးရင်စီးလိုက်မယ်ဒီမှာလေနော်အောက်ကိုကြာနေပြန်လာမရှိဘူးနံပါတ်1ကျွန်တော်အလုံးလေးတွေဖြောက်မယ် UML အလုံးလေးတွေဖြောက်ခြင်းကျွန်တော်တို့ list SYI style type ကိုနန်းထားလို့ရတယ်ဒါမှမဟုတ် list style နန်းပဲထားလိုက်အဲဆို list မှာအလုံးလေးဖြောက်သွားတယ်အဲ့ h1 tag e tag လေးတွေကိုကျွန်တော်တို့ select မှတ်ပြီးတော့ color ကို color ကို color ကိုအဖြူအောင်ပြောင်းမယ်အဖြူအောင်ပြောင်းရင် fff နော်အဲဆိုရင်မိတ်ဆွေတို့အောက်ကောက်ကောင်တွေမမြင်ရတော့ပေါ်ကောင်တွေပဲမြင်ရမှာဖြူအောင်နော်အခုပြီးတော့ကျွန်တော်က
ဒီတောင်လို့ဘာလုပ်မလဲဆိုတော့အဲသူတို့ရဲ့ထပ်ဒက်ဂရေးရှင်းတွေဖြုတ်လိုက်မယ်ဒီ ECO ID အောင်ဒက်ဂရေးရှင်းတွေကိုနန်းထားလိုက်မယ်အဲ့ဒါဆိုအန်ဒါလိုင်းမရှိတော့ဘူးဒီအဖြူအောင်အန်ဒါလိုင်းလေးပြောင်းသွားမှာဟုတ်မလားပြီးရင်ကျွန်တော်ကမိတ်ဆွေတို့မြင်တောင်လို့အဖြူအောင်မထားဘဲနဲ့လောတယ်အပြောင်းအောင်ပဲခဏထပ်ထားအောင်ပါဦးမယ်ပြီးမှအဖြူအောင်ပြောင်းအပြောင်းပြန်ထပ်ထားမလားရအ
Display မှာ inline ထားရင်တော့မရဘူး inline ရကြတော့သူက content ရှိရဲ့ area လောက်ပဲယူရတခုစီမှာ width 235 မရှိတော့ဘူးလीเนาะ အကယ်၍ကျွန်တော်ဘာထားခဲ့ရင်တော့ display inline မှာ block ထည့်ခဲ့ရင်တော့ okay လို့ block လीเนาะ ကြည့် နောက်ခံမှာ နှက်ရအောင် လीเนาะ ပြီးရင်ကျွန်တော်ကသူ နောက်ခံယူကျွန်တော်ဖြတ်ပြင်မယ် navigation နောက်ခံယူ background ယူနော် ပြပြမယ်စီပြီးတော့ပြရမှာတစ်ချက်လုပ်လိုက်မယ်ဒါဆိုဟုတ်ကဲ့ဝိုင်းပြီးတော့ကျွန်တော်ဒီလာပြီးတော့border button ထားတာလေးတစ်ချက်ဖြတ်ချလိုက်မယ်အဆုံးကကျွန်တော်တိတောင်ထားပြီးထားနော်ပြီးရင် navigation ကို margin တော့မှာကျွန်တော်က 50 pixel လောက်ထားလိုက်မယ် 50 pixel အဲ့တော့ margin border ကို 0 ပဲထားလိုက်အဲ့ဒါဆိုရင်ဒီလိုလေးဖြစ်သွားလိုက်မယ်နော်နည်းနည်းအရာအောင်မိတ်ဆွေတို့သိတာသိချင်တယ်ကျွန်တော်
ပြီးရင်ကျွန်တော်ကဘောလုံးရှည်သုံးအောင်ပြန်refresh ပြန်လုပ်မယ်ဒီပုံစံလေးဖြစ်နေပါတော့နော်စလုံးရဲ့အရာကိုကျွန်တော်ကကာလာကိုဘာထားထားလဲဆိုတော့အဖြူအောင်ကျွန်တော်ထားလိုက်မယ်ဒါပေမဲ့စလုံးနေရာပုံမှာ ကိုနက်ရှိလောက်ပဲမယ်ဖလော့တောင်းရအောင်ကပ်ပါလိမ့်မယ်နော်အဲ့တော့ကျွန်တော်ဘာပြောနေရရှိသေးလဲဆိုတော့မိတ်ဆွေတို့အာကလီးယားပို့ကျွန်တော်ပြောပြမယ်ကလီးယားပို့ကကြတော့ဥမာကျွန်တော်တို့ကဒီမှာနောက်ထပ် div တခုထားလိုက်မယ်ပြန်နော်အခုလောတဲ့ကြောင့်ပြက်နာမရှိဘူး I am bo ကအကယ်၍ကျွန်တော်တို့ကဖလုတ်လက်ထားတဲ့အခါမှာပြက်တနာရှိလာတယ်ဒီဘိုးကနေရာဝင်ယူလာတဲ့ဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့အဲ့ဒီဘိုးကိုဟိုကမယူဖြစ်နေကြောင့်ပြက်နာဥမာပြောင်းနေခက်နေခက်နော်အာဘိုးကနေရာမယူဘူးဘိုးမထားမနေကျွန်တော် h1 ထပ်ထားကြည့်အောင် h1 ထ h1 ထပ်ပြီးရင် h1 ထပ်ကိုမဝက်ထားလိုက်မယ် h1 ကိုအကယ်၍များနောက်ပိုင်းကျရင်ကျွန်တော်တို့တွန်းရမှာပါလက်တွေ့ပရောဂျက်လုပ်တဲ့အခါကျရင်ဘာကျွန်းရမလဲဆိုတော့အဲ့ဒီဒူးအောက်မှာရှိတဲ့ကွန်တန်ကဖလုတ်လုပ်လိုက်ရင်ဖလုတ်လုပ်တဲ့ကောင်ကိုလာကတ်ဒီဖလုတ်လုပ်တဲ့ကောင်ရဲ့အပေါ်မှာရောက်ရင်ရောက်နေမရောက်ရင်ဒီအပေါ်ရောက်ရင်ရောက်နေမရောက်ရင်ဖလုတ်လုပ်လိုက်တဲ့ကောင်ရဲ့ဟောင်ရဲ့အပေါ်တက်တက်မှာအွန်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  on the flow content ပေါ့ content flow content ပုံမှာရောက်နေဒါမှမဟုတ် over the flow content flow content ရဲ့အပေါ်မှာရောက်ဟိုဆိုရီ over on ပုံမှာပဲဗျာကျွန်တော်ပြောနေတာထိတ်မှာရောက်နေပြောတာနော်အဲ့ဒါဆိုရင်ကျွန်တော်အခုပြောတာနည်းနည်းလေးရှုံနေတယ်လက်တွေ့တွေမှာပါပဲနဲ့ပြောလို့ဖြစ်နေအဲ့တော့မိတ်ဆွေနားလေနားလည်အနေနဲ့ခင်ဗျာဒါပြက်နာမရှိဘူးကျွန်တော်မိတ်ဆွေတို့လက်တွေ့ပြောချင်ကြရင် share ပြောပြပါမယ်နော်ကလီးယားလက်ရှိဘူးရှိမယ်ကလီးယားဘူးသာဘယ်ဘယ်ညပေါ့ကလီးယားလက်ရှိမယ်ကလီးယားမှာရိုက်ရှိမယ်ကလီးယားလို့ဘယ်လိုလဲမှတ်ထားတိချာလေးလက်ရှိရယ်ရိုက်ရှိရယ်ဒါမှမဟုတ်နောက်ထပ်ကွန်ဒီရှင်းတစ်ခုကကြတော့ပါရှိလဲဆိုတော့ဟိုဖလိုးလုပ်လိုက်တဲ့အခါကျရင်မိဘကွန်တန်ကြီးမှာဘက်ဂရောင်းပျောက်သွားတတ်တယ်ဘက်ဂရောင်းပျောက်သွားရင်ကျွန်တော်ဘက်ဂရောင်းပြန်ထင်းနေတယ်ဆ
ာမရှိတော့ဘူးဗျာပြောချင်တာနော်အဲ့လိုဖြစ်သွားလိမ့်မယ်ပြအဲ့တော့မင်းဆိုနည်းနည်းတဖို့ပေါ့မလို့ထင်တယ်ကျွန်တော်အခု overflow header မှာ h1 tag ကအလုံးလောက်သွားဘာကြောင့်လဲဆိုတော့ကျွန်တော်က h1 tag ကိုဘာပြရလဲ h1 ကိုမရှိတော့ h1 im h e d i n g heading အဲ့တော့မှာ refresh ပြန်လုပ်လိုက် overflow ပြအောင်ထင်နော်โอเคအဲ့တော့မင်းဆိုဒီမှာ overflow header မှာပါပဲနဲ့ကြည့်မယ်သူမကြည့်လိုက် im heading အပြည့်ပေါ်တယ်နော်အဲ့မှာ i have heading က20 pixel ကိုကျော်နေတယ်ဟော20 pixel ဆိုတော့ဘယ်လောက်ပဲရှိအောင်ဒီ i လေးရဲ့ m လေးရဲ့တလုံးသီးသာလောက်ပဲရှိတယ်20 pixel ကအခုကျွန်တော်ဆက်လက်မှတ်ပြတဲ့အပြာရောင် area လေးရဲ့အကျယ်က20 pixel လေးနော်အဲ့တော့သူ20 pixel ဆိုရင်ကျွန်တော်ပြီးတာကမှာ20 pixel လေး h1 ရဝက်ကအဲ့20 pixel ထက်ပိုတဲ့ကောင်တွေအားလုံးကို overflow header ဆိုရင် ov ရ flow overflow flow hidd ရ header ဆိုရင်20ထက်ကျော်တဲ့ကောင်တွေအားလုံးကိုဖြောက်ပြနေမှာဖြောက်ပြတော့i နဲ့ e နဲ့ h နဲ့ပဲကျန်တော့လေနော်တို့အဲ့ဒါ overflow header ရဲ့ overflow auto ရဲ့ auto ဆိုရင်တော့ဘာလို့လဲဘာမှမ header ဘူးသူ overflow ကိုလည်းလုတ်ခွင့်ပေးထားမှာလေနော်အဲ့ဒါဆိုရင် overflow လုတ်ခွင့်ပေးမယ်ဆိုမလာရကျွန်တော် refresh ပြန်လုပ်မယ် overflow လုတ်ခွင့်မပေးဘူးဖြစ်နေစီလိုက်မယ် okay auto ကလည်းလုတ်ခွင့်မပေးဘူး hidd ရဲ့ header ကလည်း overflow လုတ်ခွင့်မပေးဘူးဒါပေမဲ့ default value ရှိတဲ့ blah ပဲထည့်ထားရအောင်နော်အလိုလျောက် overflow ကိုလက်သင့်ခံနေလိမ့်မယ်နော်okay အဲ့လိုပဲကျွန်တော် auto ရှိရ hidden ရှိရ clear left bold right ရှိရလက်တွေ့ project မှာမိတ်ဆွေကောင်းကောင်းတည်ရမယ်တခြားဟိုကျွန်တော်မမျှော်လင့်ထားတဲ့ content တွေလာရုံးနေတဲ့ခါကျရင် clear နဲ့ကဲထည့်လိုက်ပျောက်သွားလိမ့်မယ်နော်ပူရှိရ left ရှိရ right ရှိရ flow က left ရှိမယ် right ရှိမယ်ဘောနော်အဲ့တော့ကျွန်တော်မိတ်ဆွေတို့ဘာအကြောင်းပြောရမလဲ flow မှာ left right ရှိရမှန်ပြီ
clear မှာ bool ရှိမယ် overflow မှာရှိမယ် display မှာ inline ရှိရယ် inline block ရှိရယ်ဒါလည်းမိတ်ဆွေတို့ပြောပြပြီလीเนาะအဲ့တော့နောက်တင်ကန်းသားမှာကျွန်တော်ကဘာအကြောင်းပြောမလဲဆိုတော့ margin အကြောင်းမဟုတ်နောက်တင်ကန်းသားတစ်ခုပြောမယ်เนาะကျေးဇူးများတင်ပါတယ်ဆန်ဒီကို